မင်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်းပြည်နယ်ရဲ့အောက်တိုဘာလ31ရက်နေ့အသံလွှင့်အစီအစဉ်တွေကိုစတင်နေပါပြီ။ဒီအစီအစဉ်ကတော့တိုင်းသားဒေသတွေကသတင်းတွေ၊တိုင်းသားတွေရဲ့အသံနဲ့အမြင်တွေကိုစုစည်းတင်ဆက်ထားတာဖြစ်ပါတယ်။နေ့စဉ်မြန်မာစံတော်ချိန်ညနေ 9:15 မိနစ်ကနေ 9:00 ခွဲထိ 926 မီတာ 19.3 MHz မှာဖမ်းယူနှာထောင်းနိုင်ပါတယ်။ကျွန်မအာဒီပါဒီနေ့သတင်းတွေတင်မှာတော့ရှမ်းပြည်နယ်မြောက်ပိုင်းနန်းဖက်ကမှာလက်နက်ကြီးကြီးကြားရောက်ပောက်ကွဲခဲ့လို့အမျိုးသမီးတစ်ယောက်အပါအဝင်၃ယောက်သေဆုံးခဲ့ပါတယ်။မြစ်ကြီးနားပေါ်မှာလမ်းမပေါ်မှာရှိတဲ့ကန်တောင်ရံဗျူဟာကုန်းစခန်းကိုကချင်လွတ်လပ်ရေးတပ် KIA ကဒီနေ့မနက်ပိုင်းမှာသိမ်းပိုက်လိုက်ပါတယ်။သတင်းလွှာတွေတင်မှာတော့ကချင်လွတ်လပ်ရေးအဖွဲ့ KIA ကမြစ်ကြီးနားပေါ်မှာလမ်းမပေါ်မှာရှိတဲ့ဗျူဟာမြောက်စခန်းတစ်ခုကိုသိမ်းပိုက်လိုက်တဲ့အကြောင်းသတင်းပေးပို့ချက်စစ်ကောင်စီကချင်းပြည်နယ်ထန်တလန်မြို့ကိုပြန်လည်ထိန်းချုပ်နိုင်ပြီလို့ပြောဆိုချက်ဟာလက်တွေ့မှာဘယ်လိုမျိုးရှိနေတယ်လဲဆိုတာနဲ့မြောက်ပိုင်းညီနောင်မဟာမိတ်အဖွဲ့တွေရဲ့တစ်တုံညာနှစ်ခွန်စစ်စင်ရေးအပေါ်ကရင်မျိုးသားအစည်းအရုံး KNU ရဲ့သဘောထားတွေကိုစုစည်းတင်ဆက်ပေးထားတာတွေကိုနားဆင်ရဖို့ရှိပါတယ်။အခုတော့သတင်းတွေကိုကျွန်မနဲ့အတူဆိုင်းမင်းကနေတင်ဆက်ပေးသွားမှာပါ။တိုက်ပွဲပြင်းထန်နေတဲ့ရှမ်းပြည်မြောက်ပိုင်းနံဖက်ကာဒေသမှာလက်နက်ကြီးကြားရောက်ပောက်ကွဲလို့အမျိုးသမီးတယောက်အပါအဝင်၃ယောက်သေဆုံးခဲ့တယ်လို့သိရပါတယ်။လာရှုံးမှုဆဲပြည်ထောင်စုလမ်းမကြီးပေါ်မှာရှိတဲ့နံဖက်ကာရက်ကွက်နှစ်မှာမနေ့ကညနေပိုင်း 9:00 လောက်ကလက်နက်ကြီးကြီးကြားရောက်ပောက်ကွဲခဲ့တာကြောင့်အသက်28နှစ်အရွယ်အမျိုးသားတယောက်နှလုံးပေါက်တန်ရာနဲ့ပွဲချင်းပြီးသေဆုံးခဲ့တာဖြစ်ပြီးတော့စေယုံအရောက်မှာတော့အသက်19နှစ်အရွယ်အမျိုးသမီးနဲ့အသက်18နှစ်အရွယ်အမျိုးသားတို့ထပ်မံတေဆုံးခဲ့တယ်လို့သိရပါတယ်။နှစ်ဖက်ကနေတဝိုက်မှာရှိတဲ့စစ်ကောင်စီတပ်ရဲ့ကိစ္စခန်းတချို့ကိုတစ်တုံညာနှစ်ခွန်စစ်စင်ရေး၄ရက်မြောက်အဖြစ်ညီနောင်မဟာမိတ်တပ်ဖွဲ့တွေကတိုက်ခိုက်သိမ်းပိုက်တာတွေရှိနေတာဖြစ်ပါတယ်။မြစ်ကြီးနားပေါ်မှာလမ်းမပေါ်မှာရှိတဲ့ဆယ်စုနှစ်တစုအကြာတက်ဆွဲနေထိုင်ထားတဲ့စစ်ကောင်စီတပ်ရဲ့ကန်တောင်ရံဗျူဟာကုန်းအထိုင်စခန်းကိုကချင်လွတ်လပ်ရေးတပ်မတော် KIA နဲ့မဟာမိတ်တပ်တွေကဒီကနေ့မနက်အစောပိုင်းမှာသိမ်းပိုက်လိုက်ပြီးဖြစ်တယ်လို့ KIA သတင်းနဲ့ပြန်ကြားရေးတာဝန်ခံဗိုလ်မှူးကြီးနော်ဘူးကပြောပါရယ်စစ်ကောင်စီတပ်ကစခန်းလဲလွတ်လပ်ရတဲ့အတွက်ကန်တောင်ရံအပအဝင်ဂျာထရွာဘက်ကိုလေကြောင်းနဲ့ပစ်ခတ်တိုက်ခိုက်နေတာကြောင့်အဲ့ဒီရွာကပြည်သူတွေရဲ့နေအိမ်6လုံးထိခိုက်ပျက်စီးသွားတယ်လို့ဒေသခံတွေကပြောပါရယ်ဒီကြောင့်အသေးစိတ်ကိုသတင်းလွှာထဲမှာဆက်ပြီးနားထောင်ရဖို့ရှိပါရယ်ရှမ်းပြည်မြောက်ပိုင်းမန္တုံမြို့နယ်မိုင်းမော်မန်ဟိုင်းကျေးရွာမှာတပ်ဆွဲထားတဲ့စစ်ကောင်စီရဲ့အချက်ချာကြားရှေ့တန်းတပ်စခန်းကြီးတစ်ခုကို KIA တပ်မဟာလေးတိုက်ရင်ရှစ်တပ်ဖွဲ့ကတိုက်ခိုက်သိမ်းပိုက်လိုက်ပြီလို့သိရပါတယ်။အောက်တိုဘာ29ရက်နေ့မနေ့ကစပြီးမန်ဟိုင်းစစ်တပ်စခန်းကိုကချင်လွတ်လပ်ရေးတပ်မတော် KIA တိုက်ရင်ရှစ်တပ်ဖွဲ့ကနေ့ရက်ကြာတိုက်ခိုက်ပြီးတဲ့နောက်အောက်တိုဘာ30ရက်နေ့ည6:00မခွဲခင်သိမ်းပိုက်လိုက်တာဖြစ်တယ်လို့ရှေ့တန်းတရင်ရင်းမြစ်တူကကချင်တရင်ဌာန KNG ကိုပြောပါတယ်။စခန်းကနေလက်နက်ရိုက်ခါပစ္စည်းအမြောက်အများသိမ်းယူရရှိထားပြီးစစ်တုံးပန်3ယောက်ခန့်ကိုလည်းဖမ်းဆီးနိုင်ခဲ့တယ်လို့ဆိုပါတယ်။အဲ့ဒီတပ်စခန်းကြီးဟာမန်တုံမြို့နယ်ခြေဆိုင်ခလျာ324အောင်မိုင်းမော်ခေါ်မန်ဟိုင်းရွာတောင်ကုန်းကရှေ့တန်းတပ်စခန်းကြီးဖြစ်ပြီးနေ့40ခန့်ကြာပြီးဖြစ်တဲ့တပ်စခန်းတစ်ခုဖြစ်တယ်လို့အင်အား80 80ပုံမှန်တပ်ဆွဲထားတဲ့စခန်းကြီးတစ်ခုဖြစ်တယ်လို့သိရပါတယ်။ Greeny Bee နဲ့ Loy Kor မြို့ Loy Lin Lin အခြေဆိုင်ခမရ933ညတက်ကနေလွိုင်လင်းလေးမျိုးအနီးတဝိုက်နဲ့ရွာရီတဲကိုလက်နက်ကြီးတွေနဲ့ပစ်ခတ်နေတာကြောင့်ဒေသခံတွေထွက်ပြေးတိမ်းရှောင်နေရတယ်လို့ပြောပါရယ်အော်တိုဘာလ29ရက်နေ့မနက်ပိုင်းကစပြီးအော်တိုဘာလ31ရက်နေ့ဒီနေ့မနက်ပိုင်းအချိန်ထိလက်နက်ကြီးနဲ့ပစ်ခတ်နေတဲ့အတွက်အနည်းဆုံးရွာ5ရွာတဲကိုလက်နက်ကြီးကြားရောက်ခဲ့ပြီးအရက်သား5ယောက်လည်းထိခိုက်ဒဏ်ရာရရှိခဲ့တယ်လို့နေအိမ်ပျက်စီးမှုတွေလည်းရှိနေပါရယ်လက်နက်ကြီးပစ်ခတ်မှုတွေကိုအချိန်မရွေးလုပ်နေတာကြောင့်လွိုင်လင်းလေးမျိုးတွင်ကဒေသခံတချို့ဟာစိုးရိမ်ထိတ်လန့်ပြီးတိမ်းရှောင်နေကြရပါတယ်စစ်ကောင်စီအခြေစိုက်တပ်တွေကနေထိတွေ့တိုက်ပွဲဖြစ်ပွားတာမျိုးမရှိဘဲအရက်သားပြည်သူတွေနေထိုင်တဲ့ရွာတွေထဲကိုပြစ်မှတ်ထားပြီးတော့ရည်ရွယ်ချက်ရှိရှိလက်နက်ကြီးတွေနဲ့ပစ်ခတ်နေတယ်လို့ဂရင်းနီအမျိုးသားမြတ်ကာကွယ်ရေးတပ် KNDF ကပြောပါတယ်လက်နက်ကြီးပစ်ခတ်မှုကိုစစ်ကောင်စီကထပ်ပြီးတော့လှုံ့ဆော်နိုင်တာကြောင့်ပြည်သူတွေအနေနဲ့လည်းဂရုတစိုက်နဲ့သွာလာနေထိုင်ကြဖို့ကိုတိုက်တွန်းထားပါတယ်နားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ
9နာရီခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်ဆက်ပြီးတော့သတင်းလွှာတွေကိုတင်ဆက်ပြီးသွားမှာပါကချင်ပြည်နယ်မြစ်ကျနားပမော်လမ်းမပေါ်မှာရှိပြီးစစ်ရေးအရအရေးပါတဲ့စစ်ကောင်စီတပ်ရဲ့ဂန်တောင်ရန်တပ်စခန်းကိုကချင်လွတ်လပ်ရေးတပ်မတော် KIA နဲ့မဟာမိတ်ပူးပေါင်းတပ်တွေကတက်ရောက်တိုက်ခိုက်သိမ်းပိုက်နိုင်ခဲ့တယ်လို့ KIA ကို KIA ပြောပါတယ်အသေးစိတ်ကိုတော့သတင်းနယ်မီဒီယာကွန်ရဲ့သတင်းဌာနကကိုပီတာဟာပြောပြထားပါတယ်မြစ်ကြီးနားနန်ဆိုင်ရလမ်းပေါ်မှာရှိတဲ့ဂန်တောင်ရစခန်းကုန်းကိုကချင်လွတ်လပ်ရေးတပ်ဖွဲ့နဲ့မဟာမိတ်ပူးပေါင်းတပ်တို့ကအောက်တိုဘာလ30ရက်နေ့ဒီကနေ့မနေ့ကတိုက်ခိုက်သိမ်းယူနိုင်ခဲ့တယ်လို့ကချင်လွတ်လပ်ရေးအဖွဲ့ KIO တင်းနဲ့ပြန်ကြားရေးတာဝန်ခံဘုံမူကြီးနော်ဘူးကပြောပါရယ်။ဟိုမြစ်ကြီးနားနဲ့နန်ဆိုင်ရကလမ်းပေါ်ကဂန်တောင်ရတပ်စခန်းဖြစ်ပါတယ်ကင်။မနေ့6နာရီကနေစပြီးမှဝင်တိုက်တာရှိနိုင်ရင်လည်းကြိုချင်မှာအလုံးအပြည့်စည်တင်းလို့ရတာဖြစ်ပါတယ်အဲမရှိနာဘမောကလန်ကိုတင်းတဲ့ခါနဲ့ဖြစ်ပါတယ်အဲသူတို့လည်းအဲသူတို့လည်းပြောဟာကြတဲ့စကားလို့အဲပြောလို့ရပါတယ်ဟိုနာဖို့တို့ပါကြောင်ပက်တို့ကိုပြတ်သွားတဲ့လမ်းခွဲလည်းဖြစ်ပါတယ်ဆိုတော့သူတို့အတွက်လည်းအင်မတားရေးကြီးတဲ့နေရာဖြစ်ပါတယ်စကန်တိုင်တိုက်ပွဲဖြစ်ပွားပြီးနောက်စစ်ကောက်စီတပ်ကဂန်တောင်ရစခန်းကုန်းအပအဝင်အနီးအနားမှာရှိတဲ့ကျေးရွာတွေထဲကိုလေကြောင်းပစ်ခတ်တာတွေလက်နက်ကြီးပစ်ခတ်တာတွေကိုလှုပ်ဆောင်ခဲ့တယ်လို့ဘူမူကြီးနော်ဘူးကပြောပါရယ်။အဲ့ဒါကမနေ့ကဖြစ်ပါကြ။ဟိုကျွန်တော်တို့တပ်မဟာလေးလေးအဲတပ်မဟာလေးလေးအောက်ခံပေါ့နော်။အဲတပ်ရင်းရှိနေမယ်ဖြစ်ပါတယ်။ဒီနေ့ညနေပိုင်းမှာအပြေးတင်းတာဖြစ်ပါတယ်။ကျွန်တော်တို့ကတော့မုံမောလို့ပဲတည်တာ။တော်တော့ခေါ်ပေါ့နော်ဒေတာခေါ်ဖြစ်ပါတယ်ဘုံမောခန်းတို့ပဲခေါ်တယ်တခြားခေါ်ရှိမှာပါအဲကျွန်တော်ကတော့အဲ့ဒါမရဘူး29ရက်နေ့ကနေစပစ်တာဖြစ်ပါတယ်အဲမနေ့က30ရက်နေ့မှာတိမ့်တာဖြစ်ပါတယ်ကန်တောင်ရစခန်းတိမ့်တိုက်ပွဲမှာ KIA နဲ့အတူမဟာမိတ်တပ်တွေဖြစ်တဲ့ရခိုင်တပ်တော် AA ကပါဝင်တိုက်ခိုက်ခဲ့တယ်လို့ဘုံမူကြီးနော်ဘူးကပြောပါတယ်မြစ်ကြီးနားနန်ဆန်ရန်လမ်းပေါ်မှာရှိတဲ့စစ်ကောက်စီတပ်ရဲ့ကန်တောင်ရတပ်စခန်းကို KIA ကဒီကနေ့မှာတိုက်ခိုက်သိမ်းပိုက်နိုင်ခဲ့တယ်လို့အောက်တိုဘာလ30ရက်နေ့မနေ့ကရှမ်းပြည်နယ်မြောက်ပိုင်းမန်တုံမြို့နယ်ရှိစစ်ကောက်စီတပ်ရဲ့အရေးပါတဲ့တပ်စခန်းတစ်ခုကိုလည်းသိမ်းပိုက်နိုင်ခဲ့တယ်လို့ KIO KIA ကဆိုပါတယ်။နောက်လေကြောင်းနဲ့ဒီဘုံဒီချေးပြီးမှအပြစ်ကိုတာတွေရှိပါတယ်။တိုက်ပွဲဖြစ်တဲ့နေရာကန်တော်ရမှာလည်းဖြစ်ပါတယ်။နောက်ဟိုပြည်သူလူထုရှိတဲ့အဲကျသာအရွာမှာလည်းလက်နဲ့ကြီးနဲ့ပြစ်ပြီးမှပြည်သူလူထုရဲ့အင်းအချောက်လုံးနဲ့ဒီမီးလောင်ပြကျသွားတာရှိပါတယ်ပြည်သူလူထုထိခိုက်တာကတော့ခုတစ်ခါကတော့မကြားရပါဘူးစခန်းတိတ်တိုက်ပွဲတွေအတွင်းနှစ်ဖက်ထိခိုက်သေးဆုံးတဲ့အခြေအနေတွေနဲ့ပတ်သက်ပြီးအတိအကျမသိရသေးဘူးလို့ KIO KIA ကဆိုပါတယ်အော်တိုဘလ29ရက်နေ့က2029စစ်စီစတင်လိုက်တယ်လို့ညီနောင်မဟာမိတ်တုံးဖွဲ့ကကြေညာလိုက်တာနဲ့တပြိုင်တည်းရှမ်းပြည်နယ်မြောက်ပိုင်းနဲ့ကချင်ပြည်နယ်တို့မှာတိုက်ပွဲတွေပြင်းပြင်းထန်ထန်ဖြစ်ပွားလာခဲ့ပါတယ်။ရှမ်းပြည်နယ်မြောက်ပိုင်းမှာညီနောင်မဟာမိတ်အဖွဲ့တွေဖြစ်တဲ့ကိုကန့်တပ်မတော် MNDAA တအောင်အမျိုးသားလွတ်မြောက်ရေးတပ်မတော် TNLA နဲ့ရခိုင်တပ်တော် AA တို့ကစစ်ကောက်စီတပ်ရဲ့တပ်စခန်း80ကျော်ကိုတိုက်ခိုက်သိမ်းပိုက်ထားနိုင်တယ်လို့ကချင်ပြည်နယ်မှာလဲ KIA နဲ့အတူညီနာမဟာမိတ်အဖွဲ့ဝင်ဖြစ်တဲ့ရခိုင်တပ်တော် AA ကစစ်ကောင်စီရဲ့တပ်စခန်းကိုဒီကနေ့မနက်မှာတိုက်ခိုက်သိမ်းပိုက်နိုင်လိုက်တာဖြစ်ပါတယ်။ချင်းပြည်နယ်ထန်တလန်မြို့ကိုပြန်လည်ထိန်းချုပ်နိုင်ပြီလို့စစ်ကောင်စီရဲ့ထုတ်ပြန်လာမှုဟာဝါဒဖြန့်သတင်းလိမ့်လည်မှုသာဖြစ်ပြီးထန်တလန်မှာတိုက်ပွဲကြီးကြီးမားမားမဖြစ်တာနှစ်ပတ်ကျော်ရှိနေပြီဖြစ်တယ်လို့ချင်းမျိုးသားတပ်ဦး CNF CNA ကတုံ့ပြန်လိုက်ပါတယ်။ဒီကြောင်အပြည့်စုံကိုတော့ခွနုတုံတည်င်းဌာနကစလိုက်ဘော့ကော့ကတည်င်းပေးပို့ထားပါတယ်လက်ရှိထန်တလန်မြို့ပေါ်မှာဆိုရင်စစ်ကောင်စီတပ်ကလေးနေရာမှာနေရာယူတပ်ဆွဲထားတယ်လို့ချင်းမျိုးသားတပ်ဦး CNF CNA နဲ့ချင်းကာကွယ်တပ်ဖွဲ့တို့ကလည်းလေးနေရာမှာနေရာယူတပ်ဆွဲထားတယ်လို့ချင်းမျိုးသားတပ်ဦး CNF CNA ကပြောရေးဆိုခွင့်ရှိသူစလိုက်ထင်းနီကပြောပါတယ်ပြောရှိတာကဟိုကအပတ်တုတ်ပတ်လောက်တော့ရှိတယ်ပေါ့နော်လေးနေရာက3-4နေရာမှာယူထားတယ်လို့ကျွန်တော်တို့လည်း3-4နေရာမှာယူထားပါတယ်အခုအတိုင်းပဲသူတို့ကနေရာအထက်မှာကျွန်တော်တို့ထင်းချုပ်နေပါတယ်ဆိုတဲ့ဟာပြချင်တာပါကြည့်ရတဲ့တင်းလေးကဒီမြောက်ပိုင်းကတော့ဟိုဟာတော့ချင်းတယ်ဘယ်လိုလဲချင်းတယ်မှာလည်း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 ဘယ်လိ
အာနာဒိန်စစ်ကောင်စီဟာထန်တလန်မျိုးပေါ်ကိုအကြမ်းဖက်ချင်းမမှုစစ်စင်ရေး counter terrorism operation အနေနဲ့တုံးလာကြောင်ဆောင်ရွက်ခဲ့ရမှာချင်းမျိုးသားတပ်ဦး CNF CNA နဲ့ချင်းကာဂွေတပ်ဖွဲ့ CDF တို့ကိုဖယ်ချတိုက်ခိုက်ခဲ့ပြီးအော်တိုဘားလ29ရက်နေ့ကျော်လာပြည်နေကထန်တလန်မျိုးကိုပြန်လည်ထိ ंछ ုံနိုင်ခဲ့တယ်လို့စစ်ကောင်စီကအော်တိုဘား30ရက်မှာထုတ်ပြန်လာတာပါစစ်ကောင်စီရဲ့ထုတ်ပြန်ချက်မှာအော်ဂူလာကစတင်လို့ပထမအဆင့်ဟာခါမျိုးကနေ၄မိုင်ကွာဝေးတဲ့တိမြင့်ချောင်းကူတရာအထိဂနေဦးခြေကိုယူတာဒုတိယအဆင့်တိမြင့်ချောင်းကူတရာကနေထန်တလန်မျိုးဝင်အထိခြေကိုယူနိုင်ခဲ့တယ်လို့ထုတ်ပြန်ပါတယ်ဒါအပြင်တတိယအဆင့်မှာထန်တလန်မျိုးပြည်သူ့စောက်လို့ရေးရုံနဲ့ CP ဘန်နေရာတွေနဲ့နောက်ဆုံးအဆင့်အဖြစ်စေယုံကုန်းနဲ့အခြေခံပညာအထက်တန်းကျောင်းနေရာတို့ကိုတိုက်ခိုက်သိမ်းပိုက်ပြီးနောက်တမျိုးလုံးကိုပြန်လည်ထိ ंछ ုံနိုင်ခဲ့တာဖြစ်တယ်လို့ဓာတ်ပုံတွေနဲ့တကွထုတ်ပြန်လာတာဖြစ်ပါတယ်ညီနောင်မဟာမိတ်သုံးဘွဲ့ကချမ်းမြောက်ဒေသမှာတစ်တုံညာနှစ်ခွန်စစ်စင်ရေးကိုပူးပေါင်းဆောင်ရွက်နေရာစစ်ကောင်စီရဲ့ယာယီတပ်စခန်းတွေအပါအဝင်တပ်စခန်းပေါင်း80နီးပါးကိုတိုက်ပိတ်ခံနေရခြင်းထန်တလန်မျိုးကိုပြန်လည်ထိ ंछ ုံနိုင်ပြီလို့ထုတ်ပြန်လာမှုကဝါဒဖြန့်ချိမှုတစ်ခုသာဖြစ်ပြီးဘာမှယုံကြည်နိုင်စရာမရှိဘူးလို့ချင်းမျိုးတာတပ်ဦး CNF CNA ကပြောရေးဆိုခွင့်ရှိသူ Flying Tinny ကပြောပါတယ်စစ်ကောင်စီရဲ့လုံခြုံချက်ကတော့အားလုံးကဘာမှယုံကြည်နိုင်စရာမရှိတဲ့လုံခြုံချက်ဆိုတာအားလုံးကြည်ပြီးသားဖြစ်ပါတယ်အဲဒါကြောင့်သူတို့ကအဲ့ဒီလိုမျိုးနဲ့ရန်တမ်းပြီးတော့ရောရောက်ပြီးတော့လုပ်နေတာဖြစ်ပါတယ်အဲဒါကြောင့်ဆက်လက်ပြီးတော့အားတင်းထားကြပါကျွန်တော်တို့ဒီတော်ထိုင်ရဲ့ကောင်းမင်းလေးအဖြစ်ဆက်လုပ်ဖို့ပဲရှိပါတယ်လို့ကျွန်တော်ရဲ့လုပ်ပြီးပြောချင်ပါတယ်စစ်ကောင်စီတပ်ရဲ့အကြမ်းကြီးမိချို့မှုကြောင့်ထန်တလန်မျိုးကဖျားချောင်းနဲ့ဘာသာရေးအဆောက်အဦတွေအပါအဝင်နေအိမ်ပေါင်းထောင်ထဲချီပြာကျပစ္စည်းရရပြီးမြို့ပေါ်ကအရတပြည်သူအားလုံးနေရက်ဆက်ခွာစစ်ဖေးချောင်းနေရတယ်လို့ချင်းလူခွင့်ရေးဖွဲ့ CHRO ကထုတ်ပြန်ထားပါတယ်ထန်တလန်မျိုးဟာချင်းမျိုးသားတပ်ဦး CNSCMA ဘိုးဌာနချုပ်ဗစ်တိုးရီးယားစခန်းခြေဆိုင်ရာနဲ့အနီးဆုံးမြို့ဖြစ်ပါတယ်ညီနောင်မဟာမိတ်သုံးဖွဲ့ရဲ့ဟန်ချက်ညီညီနဲ့စစ်ကောင်စီတပ်ကိုတိုက်ခိုက်မှုတွေလှုပ်ဆောင်နေတဲ့တစ်တုံညာနှစ်ခွန်စစ်စင်ရေးအပေါ်ကရင်အမျိုးသားအစည်းအရုံး KNU အနေနဲ့ကြိုဆိုထောက်ခံတယ်လို့ KNU ရဲ့ပြောခွင့်ရဘဒူစော့တော်နီကတန်လွင်ထိုင်းမှုပြောပါတယ်အသေးစိတ်ကိုတော့မင်းဟန်ဒလာမုံကတင်ဆက်ထားပါတယ်ဝိုင်းရင်တိုင်းသားနဲ့နှက်ကိုင်အဖွဲ့အစည်းတစ်ခုဖြစ်တဲ့ကရင်မျိုးသား CEO KNU ကတော့တစ်တုံညာနှစ်ခွန်စစ်စင်ရေးကိုထောက်ခံကြိုဆိုကြောင်းနဲ့အခုစစ်စင်ရေးကနေတိုင်းသားတွေအားလုံးဟန်ချက်ညီညီနဲ့လက်တွဲတိုက်ပွဲဝင်မဲ့ပုံပေါ်လာတယ်လို့ဘဒူစော့တော်လီကပြောဆိုပါတယ်အကြမ်းဖက်စစ်ကောင်စီကနေငញ្ញိုင်းဖြစ်စဉ်တစ်ခုလုံးကိုဖျက်ဆီးလိုက်ပြီးအာဏာထပ်သိမ်းပြီးတဲ့ကျွန်တော်နောက်မှာတော့ကျွန်တော်တို့ကတောက်လျှောက်ပဲပြောတာပဲလေကျွန်တော်တို့ပြန်ပြီးတော့တိုက်ခိုက်တယ်အဲ့ဒီတိုက်ခိုက်တဲ့အပေါ်မှာလည်းဟိုစစ်ရေးနီလန်းအရာမဟုတ်ကန္တာအတီးတီးရနေပြီမျက်နှာစာဖွင့်ပြီးတော့เนาะစစ်မျက်နှာဖွင့်ပြီးတော့တခါတည်းဟန်ချက်ကြီးနဲ့တိုက်ရမယ်ဆိုတော့ကျွန်တော်တို့အဲ့ဒီကတည်းကပြောထားတယ်လေအခုကနှစ်နှစ်ကျော်တော့သုံးနှစ်နီးပါးရှိလာပြီဘာပဲဖြစ်ဖြစ်ချက်ချင်းလက်ငင်းရဟန်ချက်ညီညီတိုက်တယ်ဆိုတာမပေါ်နိုင်ပြင်မဲ့လို့တဖြည်းဖြည်းတဖြည်းဖြည်းနဲ့ရောက်လို့ပေါ်လာတယ်ဆိုတာတော့အခုမြင်တွေ့နေရပြီလေအဲ့ဒါကြောင့်မို့ကျွန်တော်တို့တူတူချင်းချင်းတော့မပြောဘူးကျွန်တော်တို့ပြောထားတဲ့ဟာအခုမှမဟုတ်ဘူးပြောထားတာဟန်ချက်ညီညီနဲ့တိုက်ဖို့ဆိုတော့ကြားလာပါပြီအခုတော့အဲ့လိုအကောင့်တွေပေါ်လာတဲ့အခါမှာတော့ကျွန်တော်တို့ကတော့ကြိုဆိုရမှာပဲလीနော်ညီနောင်မဟာမိတ်၃ခွဲဖြစ်တဲ့ရခိုင်တပ်တော် AA တအောင်းအမျိုးသားတပ်မတော် TNLD နဲ့ကိုကန့်အဖွဲ့ MNDAA တို့ကအော်တိုဘားလ29ရက်နေ့မှာတစ်တုံညာနှစ်ခွန်လို့အမည်ပေးထားတဲ့စစ်စင်ရေးကြီးညာပြီးတဲ့နောက်ရှမ်းပြည်နယ်မြောက်ပိုင်းမှာရှိတဲ့စစ်ကောင်စီတပ်ကိုအပြင်းထန်ထိုးစစ်ဆင်တိုက်ခိုက်ခဲ့တာပါစစ်စင်ရေးစတင်ကြီးညာတဲ့အော်တိုဘားလ29ရက်နေ့ကနေ30ရက်နေ့အထိ4ရက်အတွင်းစစ်ကောင်စီတပ်စခန်း80နီးပါးသိမ်းပိုက်နိုင်ခဲ့တယ်လို့ညီနောင်မဟာမိတ်၃ဖွဲ့ရဲ့ထုတ်ပြန်ချက်တွေကသိရပါဗျ။တစ်တုံညာနှစ်ကုန်စစ်စင်ရေးကို NUG ကာကွယ်ရေးဝန်ကြီးဌာနအပါအဝင်အမျိုးသားညီညွတ်ရေးအတိုင်းအမြံကောင်စီ NUCC ၊ကရင်ပြည်အမျိုးသားသုတ်သက်ရေးပါတီ KNPP နဲ့အထွေထွေတပိတ်ပေါင်းဆက်ညီနိုင်ရေးအင်အားစု GSCB စတဲ့တော်လိုင်းအင်အားစု10ဖွဲ့တက်မနေထောက်ခံကြိုဆိုကြောင်းတဘောတာထုတ်ပြန်ထားပါဗျ။တော်လိုင်းအင်အားစုတွေအပြင်လူထုထောက်ခံမှုကိုပါရရှိထားတဲ့တစ်တုံညာနှစ်ကုန်စစ်စင်ရေးဟာရှမ်းပြည်နယ်တမကစကိုင်းတိုင်းထီချိုင်းမြို့နယ်အထိစစ်စင်ရေးတွေကိုစတင်လာနိုင်ပြီလို့ညီနောင်မဟာမိတ်၃ဖွဲ့ကနေအသိပေးလာပါဗျ။ညီနောင်မဟာမိတ်၃ဖွဲ့ရဲ့အဲ့ဒီစစ်စင်ရေးဟာမြို့တချို့ကိုထိန်းချုပ်လာနိုင်ပြီးစစ်ကောင်စီဘက်ကလည်းလေကြောင်းအတွဲလိုက်ဒုံးတွေအပြင်လက်နက်ကြီးမျိုးစုံသုံးပြီးအစမပြတ်ခုခံနေတာဖြစ်ပါတယ်။နားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။